မင်္ဂလာပါရှင် 11 Wolf TV မှာကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးမယ့်ခေါင်းကြီးသတင်းတွေကတော့ကချင်ပြည်နယ်ရဲ့နောက်ဆုံးအခြေအနေတွေနဲ့ပတ်သက်ပြီးကချင်ပြည်နယ်မှာလက်ရှိရောက်ရှိနေတဲ့ကျမတို့ 11 Wolf TV မှာသတင်းတောက်တူဦးနဲ့ဆက်သွယ်မေးမြန်းထားတာတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နောက်တစ်ပုဒ်အနေနဲ့လွတ်လပ်ရေးနေ့မှာဗိုလ်ချုပ်ပြရိုက်ပိတ်ထားခဲ့တဲ့အတွက်ကြောင့်လာရောက်လည်လာသူတွေအခက်ကြုံခဲ့ရတယ်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့ကချင်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းတက်မတော်နဲ့ KIA တို့အကြားပြီးခဲ့တဲ့ဒီဇင်ဘာလအစတင်ပြီးတော့တိုက်ပွဲတွေမြင့်တက်လာခဲ့ပါတယ်။ဒီလိုမြင့်တက်လာမှုနဲ့ပတ်သက်ပြီးကျမတို့ 11 Wolf TV မှာသတင်းသွားရောက်ရယူထားပါတယ်။လက်ရှိကချင်ပြည်နယ်မှာရောက်ရှိနေတဲ့ကိုနေထုံးနိုင်နဲ့လည်းဆက်သွယ်မေးမြန်းကြည့်ပါမယ်။ကိုနေထုံးနိုင်လက်ရှိကချင်ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေတွေကိုပြောပြပေးပါဦး။တိုက်ပွဲတွေကတော့ကျွန်တော်တို့ဒီဇင်ဘာ20နောက်ပိုင်းမှာကကနဖြစ်လာတယ်ဆိုပြီးတော့ဒါကျေဘက်ကပြောထားတာလည်းရှိတယ်ဒီကြားထဲမှာလည်းပြောထားရှိတယ်သူကတော့ဒါဒီကြောင်မှတိုက်ခိုက်တာကအဲရော့ကျသွားပြီးတယ်ဒီပြင်တိုက်ပွဲတွေကတော့ဆက်ပြီးဖြစ်နေတော့မယ်ဆိုပြီးတော့မှကျွန်တော်တို့ကြည့်ထားပါတယ်တိုက်ပွဲမဖြစ်တဲ့ဒီစဉ်ကတော့ရက်တရတော့ဒီတိုင်းကတတိပါမရှိတဲ့ဒီတာပြပါပဲတော့လက်လက်ကြီးပြည့်ကမှုတွေကလည်းရှိနေတော့ပါပဲဒီတော့ဟိုရသက်သာဒီပြောမှာအစိုးရတတိကလက်လက်ကြီးနဲ့ဒီတိုင်းကအဒီမှာရှိနေတဲ့ကြားရောင်းဒီတိုင်းဖြစ်နေတယ်ဆိုတော့အဲ GI ဘက်ကပြောတာတွေလည်းကျွန်တော်ကြားနေရပါတယ်ဗျဒီလက်ချာရန်ဆိုတာကတော့လိုင်ဇာနဲ့ဒီချောင်းမှန်ကန်ကွာမှာရှိတယ်ဗျအရင်တုန်းကတော့ဒါကဟိုဘက်ဖာဇုံလို့ပြောလို့ရပါတယ်အစိုးရတက်တရားလည်းရှိတယ်အဲ GI ဆက်ဆံရေးကောင်လည်းဒီမှာ GI ဦးတည်လွတ်လပ်စွာသွားလို့ရတဲ့ဒီ target ကလွန်ခဲ့တဲ့ဒါအဖြစ်ခက်ရဆက်ရေး18နှစ်ကကာလမှာတော့ဒီလက်ချာရန်ဆိုတာကဘက်ဖာဇုံလို့ဖြစ်နေတဲ့အနေအထားပဲဒါကြောင့်လို့ဒီတိုက်ပွဲတွေ2017ခုနှစ်ကျော်လာကိုရီတိုက်ပွဲကြီးပြန်စားတဲ့အချိန်မှာတော့ဒီအဲ့ဒီကြားမှာရှိနေတဲ့အစိုးရတပ်တွေကပြန်ဆုတ်သွားပါတယ်။ဆုတ်သွားတဲ့အချိန်ကစပြီးတော့မှဒီကြားရဲ့ဒေတာကိုပြန်ယူကပြန်သိမ်းထားတဲ့သဘောမျိုးပြန်ပြီးတော့မှဒီထိချုပ်ထားတဲ့ဒေတာမျိုးရှိပါတယ်။ဒီ .771 တောင်ကုန်းဆိုတာက KIA ရင်းသက်3ရဲ့ဒီခြေတန်းစကားတစ်ခုပါပဲ။ခြေတန်းစကားတစ်ခုဆိုတာကဒီ KIA ရင်းသက်3ဆိုတာကဒီလိုင်ဇာမျိုးရဲ့လုံခြုံရေးကိုအဲဒါတောင်းဝင်ယူထားတဲ့တည်ရင်တစ်ခုပါဆိုရခါဒီဖတ်ဆဲဆောင်တောင်းဖို့သိမှုအတွက်မျိုးဒီလေကြောင်းအမွန်ကြီးတုံးရတယ်လို့ဒီဆိုရခါကပြောပါတယ်အပွင့်ဆဲဆောင်တောင်းဖို့မှာကျွန်တော် KIA တက်တာကတိတ်တော့အများကြီးရှိရတော့မဟုတ်ပြီလို့ KIA ရှေ့အန်တက်စကန်တစ်ခုဖြစ်တဲ့အတွက်အဲ့ဒီတက်စကန်စပြီးကျသွားနေပါတော့ဒီ KIA ဘက်ကတွေ့ပြီးရှိရပါတယ်သူကဒီလိုင်ဇာမျိုးကိုအင်အားလုံးရင်းနဲ့ချိန်တက်လာလားအင်အားလုံးရင်းနဲ့တက်သိမ်းမလားဆိုတဲ့အနေအထားမျိုးဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီကျွန်တော်30ရက်ပြီပါတိတ်ပြီးတဲ့နောက်ဒီမှာ37ဒီဇန်နဝါရီလပိုင်းနောက်ပိုင်းမှာတော့ဒီဘက်ကိုဆက်ပြီးတက်လာတာမျိုးမရှိပါဘူး။တဲတစ်ခါကဒီလက်ကြားတွေကဖြစ်နေပြီးပြင်တိုက်ပွဲတွေကတော့ဆက်ဖြစ်နေတော့ပဲလို့ကျွန်တော်သိရပါတယ်ကြောင်။ဒီလိုတိုက်ပွဲတွေဖြစ်ပွားနေတဲ့နေရာမှာလေကြောင်းတိုက်ခိုက်မှုတွေရောဘယ်လိုရှိပါလဲ။တော့ကျွန်တော်တို့ဒီလိုင်းဆောင်ဝင်ရောက်နေတဲ့အချိန်မှာတော့ဒီ28ရက်နေ့ကစပြီးတော့မှလေကြောင်းတိုက်ခိုက်မှုတွေစရှိတယ်။28ရက်နေ့ကတော့ဒီသွားရဲ့ဒီဂျက်တိုက်နေတွေကဒီလိုင်းဇာဘောကြီးပြန်သွားတယ်ဆိုပြီးတော့မှဒါကျွန်တော်တို့28ရက်နေ့ညလိုင်းဇာကိုရောက်သွားတဲ့အချိန်မှာသိပါတယ်ဒါပေမဲ့ကျွန်တော်တို့လေယုံကြောင်းိုင်းနေရမမြင်ရသေးဘူးပေါ့ဒီ29ရက်နေ့ချီလဲကျွန်တော်တို့လေရင်လာတယ်အတန်ကြားတယ်ဆိုတော့တော့ကျွန်တော်တို့သိပေမဲ့လို့ဒီ30ရက်နေ့မှာတော့ကျွန်တော်တို့ကိုယ်တိုင်ဒါလေယုံမြင်ပြီးတော့မှဒီတပ်ပုံပတ်တန်းတွေပါယူနိုင်တဲ့အနေအထားမျိုးရှိပါတယ်ဆိုတော့တို့ကအဓိကတော့ဒီလက်ကြားရဒေတာကိုအောက်ကသူစုဒီမှာပေါ်တယ်လေကြောင်းဖြစ်ပူပြီးတဲ့သဘောပါပဲ။ဆိုတော့အဲ့ဒီဒီကျွန်တော်30ရင်းနေပါလေကျွန်တော်မျက်စိပါလေလေရင်ကမျက်စိရှိပါလေကျွန်တော်လေကအဲဟုတ်တယ်တော့သူပြန်ပြီးတော့မှဖြစ်ပူပြီးတာရှိပါတယ်။အဲလေရင်30လာပါတယ်ပထမပိုင်းမှာ30လာတယ်နောက်ပိုင်းမှာတော့20လာပါတယ်သူဒေတာကတော့ဗျာဟိုလေရင်ပုံစံလုံးမျိုးခွဲရတယ်ဗျာတကူကဟိုအဖြူပေါင်းတစ်ကောင်ဆိုတာလေတိုက်နေဖြူအောင်လေနောက်တစ်ခုကတည်းကအမဲလေးနဲ့ရောင်းနေဆိုတော့အမဲကောင်ဆိုပြီးတော့မှခေါ်တယ်နောက်တိုက်ကြီးကောင်ဆိုပြီးတော့တိုက်တားရည်ရတော့ဒီဘိုက်ဒီယောလို့ခေါ်ရတယ်လားဆိုတော့အတိအကျဖြစ်သွားတာကတော့ဒီဘိုက်ဒီယောလို့ခေါ်တဲ့ဒီတက်တက်လေးအငြိမ့်ချက်ဖြစ်စတာလေးကဒါမျိုးသားနဲ့ကျွန်တော်ကေဘက်ကထုတ်ပြန်တာမျိုးတော့ကျွန်တော်တို့မသိရသေးပါဘူးဒါပေမဲ့သူခံမှန်းပြီးပြောဆိုကြတဲ့အနေအထားတွေဘယ်ဟာရောဟိုတက်တက်လေးနေရာတော့ဒီအစိုးရစီတဲ့တက်တီကိုထောက်ဖို့ရဖို့အတွက်ဝင်တက်ပြီးတယ်လို့ပြောပါတယ်အဲအဲ့ဒီနေ့မှာပဲဒီ .771 တောင်ကုန်းကိုသူသိမ်းလိုက်နိုင်တယ်ဆိုတော့နောက်ထပ်အစိုးရစင်းစားတွေမှာပြညာထားတဲ့သဘောပါပဲခင်ဗျဒီလိုတိုက်ပွဲတွေဖြစ်ပွားနေတော့မြေကြီးနားနဲ့လိုင်ဇာမျိုးတွေမှာရောဘယ်လိုအခြေအနေတွေရှိလဲ
ไล่จ้าก็ไล่จ้ามาแล้วที่บงคุดินนี่ใช่ป่ะเลยบงคุดินจุฬามิวโรที่ไล่จ้าเจ้าเมียที่ยี่ห้อเป่าดีมาแต่ตอนนี้คู่เรียนมิวโรสิเอร่าเรียกลงเรียนที่ที่สมานนักศึกษาเนี่ยจะกู้ตู้เนี่ยการันต์มาชิคเก้ที่ลีดเอาใส่แค่ลูกยาวขึ้นได้จูเซ่ที่ลีดเจ้าลูกยาวอะไรที่ก็เช่นอ๋อที่นักศึกษาเนี่ยมาที่ที่สมานนักศึกษาเนี่ยมาไล่จ้ามิวโกะอู้ชัวร์แต่เนี่ยพี่น้องเนี่ยจะจำเลยที่ลีดเอาที่แค่ลูกยาวอะไรสวีดอสว
ဒီနေ့ကျောင်းလာပြီးတော့အဘဟုတ်ဒီပြူလာတဲ့အနေထားမျိုးပါ။ကျင်းသားရဲ့အခြေအနေကတော့ဒါဟိုရှိပါရဲ့ရနေနေကျဆင်းနေတာလည်းစာရင်တော့ကျတဲ့အတွားလာတော့မပြတ်တဲ့အနေထားမျိုးရှိပါတယ်။ဥပမာအခုတော့ဆိုရင်ဒီနားမှာမြေပြတ်နေတဲ့အတွက်ကြောင့်ဒီရှိပါလို့ကမြေပြတ်နေတဲ့အတွက်ကြောင့်ဒီဟိုအနေထားမျိုးရှိပါတယ်။ဒီစစ်ပွဲတွေနဲ့ပတ်သက်ပြီးမီဒီယာတွေအနေနဲ့တတင်းရယူနေတဲ့အခြေအနေ
ဒီနောက်လာတဲ့ဆိုတာကတော့ဒီစစ်တပ်ဆိုင်ရာနဲ့ဒီပြည်တော်စုပြည်နယ်စုကသဘာတီတရေချက်လက်တွေကျွန်တော်တို့သိကုန်ပါပဲ။တရေရောအချက်ပေါ်တဲ့ချက်လက်တွေကိုပြည်ပြည်နဲ့ပတ်သက်တဲ့တိုင်ဝမ်ချင်းဒီဒီချက်လက်ဒီထားတွေကျွန်တော်တို့သိကုန်ပဲ။ဒါတွေတိုင်ကလို့ ဒီကျနော်ကျွန်တော်တို့ရဲ့ဒီဘီဆက်တွေတဲ့အဆင့်ပြေအဲနောက်လက်ကလည်းချောင်းရည်လိုရတာတချင်ပြည်နယ်လိုတချင်ပြည်နယ်လိုဆိုရင်ဝင်ကြီးကျွန်တော်ဘုံဝိတာအောင်နဲ့ပြေကိုကျွန်တော်ကျူးစားပါသေးတယ်ပြေကိုကျူးစားရအောင်ဒီဘက်ကဒါကျွန်တော်လုပ်ပြနေတယ်ဆိုတော့ဒီကကစသီကပုံစံကြီးကမကျူးတတိယကတော့အားလုံးလည်းတိသားပြီးတော့ဆဲဆိုတဲ့ဒါမျိုးတော့ပဲကျွန်တော်ပြန်ရခဲ့ပါတယ်ဆိုတော့တိုင်းမှုန
င်းဆိုးစက်ပတ်သက်လို့ဘာမှဒီအစိုးရဘက်ကနေပြောမှမရပါဘူးအာ KNU ဘက်ကတော့ကျွန်တော်နေတိုင်းဆက်သွယ်တဲ့အခါမှာဒီနေတိုင်းပြန်ပြေတာမျိုးရှိပါတယ်အဲ့ဒီအခါမှာဒီ benefit ကိုပြပြီးထည့်ဖို့ဆွေးနွေးနေရမှာကျွန်တော်လည်းလေးအခက်အခဲရှိတဲ့အနေအထားမျိုးရှိပါတယ်ဗျာတက်မရော်နဲ့ကချင်လူမျိုးရေးတက်မရော် KNU တို့ကြားတိုက်ပွဲတွေဟာ2012ခုနှစ်ဇွန်လတည်းကစတင်ဖြစ်ပွားခဲ့ပြီးပြီးခဲ့တဲ့ဒီဇင်ဘာလအထိဒုက္ခသည်စခန်းတွေမှာစစ်ပြေးဒုက္ခသည်ပေါင်း 6,500 ကျော်အထိရှိနေတာပဲဖြစ်ပါရဲ့ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့လွတ်လပ်ရေးနေ့မှာဗိုလ်ချုပ်ပြရိုက်ကိုပိတ်ထားခဲ့တဲ့အတွက်လာရောက်လေ့လာသူတွေအခက်ကြုံဆွဲတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါရယ်။ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာရန်ကုန်မြို့ဗဟန်းမြို့နယ်ဗိုလ်ချုပ်လမ်းမှာရှိတဲ့ဗိုလ်ချုပ်ပြရိုက်ကိုလာရောက်လေ့လာသူတွေရှိခဲ့ပေမဲ့လို့ပြရိုက်ပိတ်ထားခဲ့တဲ့အတွက်လာရောက်လေ့လာသူတွေအခက်ကြုံမှုတွေရှိခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံရဲ့လွတ်လပ်ရေးကြိုးပမ်းမှုတမိုင်းမှာထင်ရှားတဲ့ခေါင်းဆောင်ကြီးတဦးဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းနေထိုင်ခဲ့တဲ့နေအိမ်မှာဗိုလ်ချုပ်အောင်ဆန်းရဲ့အသုံးဆောင်ပစ္စည်းတွေနဲ့တမိုင်းမှတ်တမ်းတွေကိုပြတိုက်အနေနဲ့ရင်းကျေးမှုဝန်ကြီးဌာနလက်အောက်မှာဖွင့်လှစ်ထားခဲ့တာဖြစ်ပါတယ်။ဗိုလ်ချုပ်အောင်ဆန်းပြရိုက်ကိုလာရောက်ကြည့်ရှုလေ့လာနိုင်ဖို့ပြည်သူတွေကနနက်ပိုင်းကလေးကလာရောက်ခဲ့ပေမဲ့ပြရိုက်ပိတ်ထားတာကြောင့်လှည့်ပြန်ခဲ့ရပြီးပြရိုက်ကိုလာရောက်တဲ့သူအများပြားရှိခဲ့တယ်လို့ပြရိုက်အနီးနေထိုင်သူတဦးကပြောပါရယ်လွတ်လပ်ရေးနေ့လို့နေတူးနေ့ညက်တစ်ခုမှာဗိုလ်ချုပ်အောင်ဆန်းပြရိုက်ကိုလေ့လာဖို့ရောက်ရှိခဲ့တဲ့ AIRI တိုင်းဒေသကြီးကျုံမငေးမျိုးကဒေသခံတဦးကလည်းအခုလိုပြောပြခဲ့ပါရယ်လွတ်လပ်ရေးနေ့ဆိုတာဗိုလ်ချုပ်ပြရိုက်တော့ဖွင့်မှာပဲလို့မြင်တာအခုလာတော့မဖွင့်ဘူးပေါ့နော်ဟိုပိတ်ထားတဲ့ခါကျတော့ကျွန်တော်ဘယ်လိုခေါ်မလဲဝမ်းနေတာပေါ့နော်ငငယ်တည်းကကျွန်တော်ဒီဗိုလ်ချုပ်ပြရိုက်ဆိုတာကြားပဲကြားဘူးလေမကြည့်ရဘူးဗိုလ်ချုပ်ဆန်းရုပ်ထုတွေဘာတွေအိမ်တွေဆိုတာရှိတယ်ဆိုတာသိရလေအဲ့တော့ဟိုမကြည့်အောင်မြင်မှုကျင်တာပေါ့ကျွန်တော်လည်းမနေ့ကဖန်ကောင်နေရောပြန်မှာဆိုဟိုဒီနေ့ဆိုတော့မကြည့်ရတော့ဘူးပေါ့နော်အဲ့ဒါဘိုးကျောင်းအောင်ဆန်းပြရိုက်ဟာအပတ်စဉ်တနင်္လာအင်္ဂါနဲ့ပြန်တန်းဝင်ရုံးပည့်ရက်တွေကလွဲလို့ကြံရက်တွေမှာဖွင့်လှစ်ထားပြီးဝင်ဈေးအနေနဲ့လူကြီး300ကျပ်တန်ဃာတော်တွေသီလရှင်တွေနဲ့ကလေးငယ်တွေအတွက်ဝင်ဈေး100ကျပ်သတ်မှတ်ကောက်ခံလျက်ရှိပါတယ်ပြန်တန်းဝင်ရုံးပည့်ရက်တွေမှာပြရိုက်ပိတ်လို့ရှိပေမဲ့2012ခုနှစ်ဇွန်လ19ရက်နေ့မှာကြာရောက်တဲ့အာဇာနည်နေ့ကစပြီးအာဇာနည်နေ့မှာပြရိုက်ဖွင့်လှစ်ပေးခဲ့ပါတယ်။ဒီနေ့လွတ်လပ်ရေးနေ့မှာပြရိုက်ပိတ်ထားခဲ့တဲ့အတွက်နိုင်ငံသားတွေပြရိုက်ထဲကိုဝင်ခွင့်မရရှိခဲ့ပေမဲ့လည်းနိုင်ငံသားတွေကတော့ပြရိုက်ဘေးပေါက်ကနေတဆင့်ပြရိုက်ဝင်းထဲကိုရောက်ရှိနေတာတွေရှိတယ်လို့လည်းသတင်းရရှိပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကဘာလက်ခရီးသွားတွေပြည်ရင်းကိုဝင်ရောက်မှုဟာ2012ခုနှစ်မှာတသန်းကျော်အထိရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်တွေအရပြီးခဲ့တဲ့2012ခုနှစ်မှာပြည်ရင်းကိုကဘာလက်ခီးသွားတွေဝင်ရောက်မှုဟာတသန်းကျော်အထိရှိခဲ့တယ်လို့သိရပါဗျ။ဒီလိုဝင်ရောက်ခဲ့မှုဟာ2009ခုနှစ်နောက်ပိုင်းပထမအဦးဆုံးအကြိမ်အဖြစ်အများဆုံးဝင်ရောက်ခဲ့တာဖြစ်ပါတယ်။ဒ
ဒီလိုဝင်ရောက်လာမှုများပြားလာခြင်းက2010ခုနှစ်ရွေးကောက်ပွဲကာလအလွန်မြန်မာနိုင်ငံရေးပြောင်းလဲမှုများကြောင့်ဖြစ်ပြီးစီးပွားရေးခရီးသွားအများဆုံးဝင်ရောက်ခဲ့တာဖြစ်ပါတယ်။ဒါ့အပြင်ကမ္ဘာလဲခရီးသွားအများပြားလဲဝင်ရောက်မှုရှိခဲ့ပြီးဥရောပနိုင်ငံတွေကခရီးသွားဝင်ရောက်မှုတွေလည်းမြင့်တက်လာခဲ့ပါတယ်။ခရီးသွားနယ်ပယ်မှာအဓိကကတော့အခုအင်္ဂလိပ်မှာဟို destination ရှိနေပြီးသားပေါ့နော်။ခရီးသွားလာဖို့ကောင်းတဲ့နေရာတွေကရှိပြီးသားအဲ့လိုရှိတဲ့အခါမှာခရီးသွားတွေလာတဲ့အခါမှာအဓိကကြတဲ့ transportation အဓိကကြတဲ့ accommodation နောက်သူတို့ကို service payment စားတောက်ဆိုင်ရာစ guide ကစ transportation ဒါတွေအကုန်လုံးပေါင်းစုလိုက်လို့ဖြစ်ရင်လောလောဆယ်လိုအပ်ချက်တော်တော်ကြီးနေတာကတော့ဖြစ်ရင်ခရီးသွားတဲ့ destination point တွေဟိုရန်ကုန်မန္တလေးပုဂံလိုတောင်ကြီးလိုနေရာမျိုးတွေမှာဟိုတယ်အခန်းမလုံလောက်တာတွေပေါ့ဘယ်မှာတော့လိုအပ်ချက်ကပိုကြီးနေတော့မယ်လဲဆိုတော့ guide မှာလိုအပ်ချက်ကကြီးနေတော့မယ်ဒါအင်္ဂလိပ်ခရီးသွားလုပ်ငန်းလုပ်တဲ့သူတွေအနေနဲ့လေဒီ guide တွေကိုဘယ်လိုလုပ်ပြီးတော့ဟာလာအရေးသွေးမှီတဲ့အရေးချင်းပြည့်ဝတဲ့ guide တွေဖြစ်လာအောင်လုပ်ရမလဲဒါအများအားနီးလန်းရှာနေတယ်ဌာနကလည်းပဲဝန်ကြီးဌာနအနေနဲ့လည်းဒါကိုအများအားကောင်း guide နေတာပေါ့နော်ဘယ်လိုလုပ်ရင်ကောင်းမလဲဝိုင်းပြီးတော့စဉ်းစားနေကြတယ်ပေါ့2012ခုနှစ်အတွင်းမှာပြည်ရင်းကိုကမ္ဘာလဲခရီးသွားဝင်ရောက်မှုသက်တမ်းမှာရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကနဲ့ခရီးသည်တင်သင်းမောတွေနဲ့ဝင်ရောက်မှုတွေဟာ 9,600 ကျော်ဝင်ရောက်ခဲ့တာဖြစ်ပါတယ်။ကျန် 9,000 ကျော်ကတော့မန္တလေး၊ပုဂံ၊နေပြည်တော်စတဲ့လေဆိပ်တွေအပြင်နယ်စပ်ဂိတ်တွေကနေလည်းဝင်ရောက်မှုတွေရှိခဲ့တာဖြစ်ပါတယ်။ဒီလိုပြည်ရင်းကိုကမ္ဘာလဲခရီးသည်ဝင်ရောက်မှုမြင့်တက်လာပေမဲ့လည်းဟိုတယ်၊အဲလန်းညို၊တည်ယူပို့ဆောင်ရေးနဲ့ဝင်ဆောင်မှုစတာတွေမှာအားနည်းချက်တွေရှိနေသေးတဲ့အတွက်ပုံမှန်တိုးမြင့်လှုပ်ဆောင်သွားရအောင်မှဖြစ်တယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းကနေသိရပါပါရှင်။ဆက်လက်ပြီးပူပူနွေ့နွေ့အကယ်ဒမီစုရရှိထားတဲ့တရုတ်ဆောင် Moss နဲ့ပတ်သက်ပြီးကောလာဟာလာသတင်းများထွက်ပေါ်ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပူပူနွေ့နွေ့အကယ်ဒမီစုရရှိထားတဲ့တရုတ်ဆောင် Moss ဟာအကယ်ဒမီစုရရှိပြီးမကြမီရက်ပိုင်းအတွင်းမှာပဲကွယ်လွန်သွားခဲ့ပြီဆိုတဲ့ကောလာဟာလာသတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒီလိုမျိုးတရုတ်ဆောင် Moss ကွယ်လွန်သွားခဲ့ပြီဆိုတဲ့သတင်းဟာရန်ကုန်မြို့မှာတွင်မကပဲနေမြို့အချို့မှာလည်းဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ဒီသတင်းဟာကောလာဟာလာမျှတာဖြစ်ပြီးမှန်ကန်မှုမရှိကြောင်းကိုတရုတ်ဆောင် Moss ကအခုလိုမျိုးပြောပြခဲ့ပါတယ်။ဘေးဒကြီးမှာခင်ဗျားဒီလိုကောလာဟာလာဒီမော်ဒီသတင်းနေရာထွက်တာပေါ့။ငမော့ပဲသိတယ်လို့ဟွာလို့နဲ့မဟုတ်ပါဘူး။ကောလာဟာလာဒီဥစ္စာကြီးကဘာမှမဟုတ်ပါနဲ့။သိတယ်ဆိုလို့ရှိရင်တော့သတင်းစာတွေထည့်မှာပါ။ဟုတ်ကဲ့တေးရဆိုရင်တင်းစားလိုက်ထဲ့မှာတင်းစားလိုက်ပါပဲပေါ်ပါဘူးဒါဘလူးကချွန်လိုက်တယ်လည်းမသိဘူးပေါ့ဥပမာဘာမှစိတ်မပူပါနဲ့ကျွန်တော်သားစုကျွန်တော်အိမ်မှာကျွန်တော်မိသားစုနဲ့ကျွန်တော်အေးဆေးဆေးရှိပါတယ်အိမ်နဲ့အိမ်ပြန်လည်းမထွက်ပါဘယ်မှမတော့ပါဘူးကိုယ်လာလာထွက်တယ်ဆိုတော့ကောင်းတာလည်းကောင်းတာမကောင်းတာလည်းမကောင်းဘူးဒါဘလူးကြီးမှလည်းမသိဘူးခံစားရတာအကယ်ဒမီရုပ်ကိုဒီနေ့ညပဲယူလာတယ်အိမ်လည်းရောက်တော့ကြည့်တင်းကတန့်ကြရတာကိုမောသေးလို့ဆိုတော့အရင်ကကင်ကားတော့ဝမ်းအောင်မတားသေးချက်ချင်းတက်ပြင်းအဲတက်သေးပြီဆိုတော့တရင်ကပြန်နေဖုံးနေရခဏခဏလာတော့အဲ့ဒါအဲ့ဒီကိစ္စကိုရှင်းနေရအဲ့ဒီကိစ္စပဲရှင်းရှင်းနေရတာပေါ့နော်ဒီပုံသေးနေရတာဝမ်းတာလုံးဆုပ်သေးတယ်လို့ဘာလို့များလို့ဘာလို့မလဲမသိရလူကြီးကပြောကြတယ်တယုတ်ဆောင် Moss ဟာဒရိုက်တာထွန်းအောင်စောရိုက်ကူးခဲ့ပြီး2012ခုနှစ်အတွက်အကယ်ဒမီထူးချွန်စု၈ဆုအထိရရှိခဲ့တဲ့ထာဝရအလင်းတန်းများရုပ်ရှင်ဇာတ်ကားနဲ့အကောင်းဆုံးအမျိုးသားဇာတ်ပုစုကိုရရှိခဲ့တာဖြစ်ပါတယ်။ဒီရုပ်ရှင်ဇာတ်ကားကြီးမှာတရုတ်ဆောင် Moss ဟာစာမတက်ပဲစာတက်ချင်ဟန်ဆောင်နေရတဲ့သူတယောက်အသက်ကြီးမှာစာတက်ချင်စိတ်ရှိလာတဲ့သူတယောက်အနေနဲ့ပါဝင်တရုတ်ဆောင်ထားခဲ့ရပဲဖြစ်ပါတယ်ရှင်။